ဂမ်မီယာဆန်လွန်လာတဲ့စိတ်ဝင်စားဖွယ်ဖြစ်ပျက်တွေနဲ့ဒန်နိုင်ရဲကမင်းသမီးတို့ပါတနည်းသုံးချိန်ပုံစံသုံးမျိုးနဲ့လှပလုံးနဲ့ရှင်စောပြူထိတ်ထားဒေသခံတွေဒီကနေ့ထိတိုင်ရိုသေခံကြရတဲ့သုံးမလနဲ့သမီးဒီကနေ့တော့တေးခစ်တရာမျိုးဟောင်းကိုကျွန်တော်တောရောက်လေ့လာဖြစ်ခဲ့ပါတယ်။ဒီရှီအောင်မျိုးတော်ကြီးကပြည်မျိုးရဲ့ရှေ့တောင်ဘက်9မိုင်ဝန်းကျင်အကွာမှာတာယာလှပစွာတည်ရှိပါတယ်။တကယ်တော့တေးခစ်တရာဟာပြူခစ်သမိုင်းယဉ်ကျေးမှုတွေနဲ့အေဒီ400စုကနေ900စုအတွင်ထွန်းကားခဲ့တဲ့မျိုးတော်ဟောင်းတစ်ခုဖြစ်ပါတယ်။2014ခုနှစ်ဇွန်လ22ရက်နေ့ကတေးခစ်တရာမျိုးဟောင်းကိုကမ္ဘာအမွေနဲ့စည်းဝင်အဖြစ်သတ်မှတ်ခံထားရပါတယ်။မျိုးရိုးဟာ၈မိုင်၈ဖာလုံးကျယ်ဝန်းပြီးဒီမျိုးတော်ကြီးကိုတွတ်တပောင်မင်းကတီထောင်ခဲ့တယ်လို့တမိုင်းရာဇဝင်တွေကဆိုကြပါတယ်။မှန်နဲ့မဟာရာဇဝင်တော်ကြီးရဲ့ကောက်နှုတ်ဖော်ပြချက်တွေမှာတော့တေးခစ်တရာမင်းဆက်28ဆက်ရှိတယ်လို့ဖော်ပြထားပါတယ်။တေးခစ်တရာဟာလွန်ခဲ့တဲ့နှစ်ပေါင်း2000ကျော်ကတည်းကရှိခဲ့ပြီးစိတ်ဝင်စားစရာကောင်းတဲ့တမိုင်းဒဏ္ဍာရီနဲ့ပြည့်နှက်နေတာပါ။တေးခစ်တရာမျိုးတော်လို့ဆိုလိုက်တာနဲ့တွတ်တပောင်မင်းကြီးနဲ့ပိတ်တနူးဘီရင်မတို့ရဲ့ရာဇဝင်ကထင်ရှားလာပါတယ်။ဒါပေမဲ့လည်းတေးခစ်တရာမျိုးဟောင်းတွေမှာတည်ရှိတဲ့မော်စာရှိအောင်နယ်မြေတွေကသုံးပန်လာမင်းသမီးလေးနဲ့တွတ်တပောင်မင်းကြီးတို့ရဲ့ရင်နဲ့ကြေကိုပဲရဒဏ္ဍာရီတစ်ပုဒ်ကတော့လူသိနေလာပါတယ်။သုံးမန်လာအလွမ်းမင်းသမီးလေးရဲ့အမျက်ဒေါသနဲ့သုံးမန်လာချွာပြက်ကြီးမင်းသမီးလေးရှက်ယွံဒေါသစိတ်ကြောင့်လက်သေးနဲ့တူးချီရာကနေပေါ်ပေါက်လာတဲ့လက်သေးရေကန်ကြီးစသဖြင့်ပူဇော်ပသမှုတွေနဲ့ယုံကြည်ဆွဲလန်းနေရစေဒန္နာယူတွေကအဲ့ဒီဒေတာမှာယနေ့အချိန်ထိလွှမ်းမိုးနေစေဖြစ်ပါတယ်။ဒီတစ်ခါတော့အဲ့ဒီလိုစိတ်ဝင်စားစရာကောင်းလာတဲ့မော်စာရှိအောင်နေမြေတဲကသုံးမန်လာမင်းသမီးချောင်းကိုစိတ်ဝင်စားပွဲဘုဒ္ဓတာဖြစ်ပွဲပြောပြပေးတော့မှာဖြစ်ပါတယ်။ထုံးစံအတိုင်းမိတ်ဆက်ရရင်တော့ကျွန်တော်နာမည်ကျော်စွာပါမြူတော်ဟောင်းကိုလေ့လာပြီးတဲ့နောက်သုံးမန်လာမင်းသမီးလေးနဲ့တွေ့ဆုံမှုအတွက်တေးခစ်တရာမြူဟောင်းအတွင်းမှာတည်ရှိတဲ့မော်စာရှီအောင်နယ်မြေတဲကိုကျွန်တော်သွားရောက်ခဲ့ပါတယ်။ဒါကတော့မင်းသမီးရဲ့ဝိညာဉ်ကိန်းရောင်းနေတဲ့နေရာလို့ယူဆယုံကြည်ကြတဲ့သုံးမန်လာနတ်ခွန်းတည်ရှိရာလက်သေးရေကန်ဓမ္မရိပ်သာဖြစ်ပါတယ်။ဒီကျောင်းထက်ထဲဝင်လိုက်တာနဲ့ပထမဆုံးသတိထားမိတာကတော့အခုမြင်တွေ့ရတဲ့ရှီအောင်ကျောင်းထက်ကြီးပဲဖြစ်ပါတယ်။ဒီကျောင်းတိုက်ကြီးကိုသုံးမန်လာကျောင်းတိုက်လက်သေးရေကန်ကျောင်းတိုက်စသဖြင့်ခေါ်ဝေါ်ကြပါတယ်။ဒီကျောင်းတိုက်ကြီးကနေထိုင်တဲ့ရင်သုံးလို့မရအောင်ပျက်စီးနေပြီဖြစ်ပါတယ်။ကျောင်းတိုက်ကြီးတက်တန်းကဘလောက်ရှိတယ်လဲဆိုတာအတိအကျမသိရပါမိ။ဒီကျောင်းတိုက်ကြီးမှာရှင်မဟာရထသာရလည်းလာရောက်တဲ့ရင်သုံးသွားမှုတယ်လို့ဒေသခံတွေကခံမှန်းပြောဆိုကြပါတယ်။ဒါပေမဲ့ဒီကျောင်းကြီးရဲ့တမိုင်းကိုအတိအကျတော့ဘယ်သူမှမပြောနိုင်ပါဘူး။ဘာပဲဖြစ်ဖြစ်ဒီကျောင်းကြီးကပြုခစ်သုံးမန်လာမင်းသမီးရာဇဝင်နဲ့ဘလို့မှမသက်ဆိုင်တာတော့တေချာလှပါတယ်။ကျောင်းကြီးရဲ့အပေါ်ထက်တိုင်လုံးမှာတော့ထူးထူးခြားခြားရွှေဘိန်းချထားတာကိုမြင်တွေ့ခဲ့ရပါတယ်။လက်သေးရေကန်ကျောင်းဝင်းထဲမှာတော့ဖျားဘူးလာရောက်သူတွေနဲ့စီကားနေတာမြင်တွေ့ရပါတယ်။ဒါအပြင်ကြီးညူပွေရဖျားစီရီတွေကိုလည်းဖုံးမြော်ရပါတယ်။ဒီစီရီတွေကရှီအောင်စီရီတွေဖြစ်ပြီးနောက်ပိုင်းမှာပြန်လည်ပြုပြင်ထားကြတာဖြစ်ပါတယ်။ကျောင်းဝင်းထဲလှည့်လည်ကြည့်ရှုပြီးတဲ့နောက်သုံးမန်လာမင်းသမီးရဲ့နှက်ကုန်းကိုဝင်ရောက်လေ့လာဖြစ်ခဲ့ပါတယ်။ဒါကတော့မင်းသမီးရဲ့စိတ်ဝိညာဉ်ကိန်းအောင်နေတယ်လို့ယူဆယုံကြည်နေကြတဲ့သုံးမန်လာနှက်ရုပ်ပဲဖြစ်ပါတယ်။တင့်တယ်လှပလုံးနဲ့နတ်သမီးရုပ်တုကကြက်တည်းရှိလာပါတယ်။ဒီဒေတာတဝိုက်မှာသုံးမန်လာမင်းသမီးကိုယူသေးခံကြရပါတယ်။ဒန်နာရီရသုံးမန်လာမင်းသမီးဟာအင်မတန်မှချောမောလှပသူတူဖြစ်ပါတယ်။မင်းသမီးလေးရဲ့နာမည်ရင်းကရှင်စောဖြူထိတ်ထားဖြစ်ပါတယ်။မင်းသမီးလေးကိုသုံးမန်လာလို့အမည်တွင်ရတဲ့အကြောင်းကတော့မင်းသမီးလေးဟာနေထွက်စမှာရွှေစင်းရှိတယ်လို့မွန်တက်ချိန်မှာပွင့်လန်းတဲ့ပန်းကလေးတွေရဲ့အလှမျိုးရှိကစီးစာချိန်မှာတော့ကိုယောင်ကိုဝါထွန်းလင်းနေတဲ့အောင်ထင်မှားရတဲ့အထီးဖြစ်တာကြောင့်ပုံစံသုံးမျိုးနဲ့လှတဲ့သုံးမန်လာမင်းသမီးလေးရဲ့လို့အမည်တွင်ရတာဖြစ်ပါတယ်။သူမဟာတေးခစ်တရာရဲ့အနီးပါတိုင်းပြည်ငယ်ဖြစ်တဲ့တောင်ညူဘရင်ရဲ့နှမတော်ဖြစ်ပါတယ်။ရာဇဌာနကြီးဖြစ်တဲ့တေးခစ်တရာနဲ့နှစ်ပြည်တော်ချစ်ကြည်ရေးအတွက်တောင်ညူဘရင်ဟာသူ့ရဲ့နှမတော်ရှင်စောပြူထိတ်ထားကိုဒွတ်တပောင်မင်းစီကိုဆက်တာခဲ့ပါတယ်။မင်းသမီးလေးကလည်းဒွတ်တပောင်မင်းကိုနာမည်ကြားစင်ကလေးကတိတ်တခုမျက်နှုံးနေပြီးသားဆိုတော့အကူရောတောင်ညူဘရင်ကစကားဆလိုက်တာနဲ့တေးခစ်တရာကိုသူတို့သမီးမိဖုရားလောင်းအဆောင်ရောင်နေနဲ့လှမ်းကြွခဲ့ပါတယ်။ဒါပေမဲ့ဒွတ်တပောင်မင်းရဲ့အချို့သောမိဖုရားတွေဟာသုံးမန်လာမင်းသမီးရဲ့အလှကိုချိုးတင်ကြားထားပြီးသားဖြစ်တာကြောင့်မနာလိုမရှုစိမ်ဖြစ်ကြပါတယ်။ဒီတော့မင်းသမီးလေးကိုခေါ်ဆောင်လာတဲ့လမ်းတစ်လျှောက်သတင်းတွေကိုဒွတ်တပောင်မင်းကြီးစီကိုတင်ပြလျှောက်ထားရတဲ့လူယုံကတဆင့်မင်းသမီးရဲ့မကောင်းသတင်းတွေကိုလာလင်းလဲပြီးမဟုတ်မှန်တင်လျှောက်စေခဲ့ပါတယ်။မိဖုရားတွေထံချီးမြှင့်ငွေစားသုံးထားတဲ့မင်းမှုတန်းတွေကသုံးမန်လာမင်းသမီးဟာဆုံးတက်နဲ့လှပအောင်ဖန်ဆင်းထားတာဖြစ်ကြောင်းကျောက်ဆရာရုပ်တရံကတော့တနေ့သုံးချိန်ပေါ်လာတဲ့ကြောင်းမှန်မှန်မကန်ရှောက်တင်ကြပါတယ်။မင်းသမီးလေးနန်းတော်တကားကိုရောက်တော့မူမတ်ဒီကသုံးမန်လာဟာတကားနဲ့မဆက်နဲ့ကိုလုံးနဲ့အမျိုးသမီးကြီးပါလို့ဒွတ်တပောင်မင်းကိုလင်းလဲရှောက်တင်ကြပါတယ်။
Dahu Jonji Dore Dudabong Miniha, Minimi Ligu, Nano Adrian Wingwim Budobe, Dagawagani, Pianle Pusan Zikevare. Minimi Liha, Shajizwa Yabi, Shajiding and Ujuheaware. A Kuchano Nama Mintuniare, Giganigaro, Let the Egan look Kojaware. Genuaro, Diganima, Jamungabane, Emmetan Lapakeware. A Guru, Miadoji Pinibi, Gi Nengeda Shivare. Minimi Liga, Dudabong Mini, Time Ye Dwen Wingwim Bidre, Tugu to a Manneke, Lapia Navy, Lalu, Tanaya Wimbi, Mijigu, Let the Ne, Gi Twel, Dulebare. Let the Ne, two chicken Niama, Gigani Pipolabi, Girema, Tugu to Pianchigeware. Diganigu, Janita, and Let the Ganu, a Mituanelu, a Sushigejaware. Arena, Doman Lam, Minimi Liha, Shayon Naji, Monti Zedwine, Shinguena Jabi, Tisungiaware. Dudabong Mini, Johnson Tishiwabi, and now, Minimi Tisone Niama, Kubima, Ditabi Lebare. Minimi Chuyani Gule, Juaji Diga, Sanshong Nitan Zigevare. Pido, Gonchore, and Maji Liaguba, James are tied to Kare, Sadin Yungare, Lu Sujaware. Adi Juagaro, Kuji Mu Yualu Kovare. Domala Minimi, Shine Jiguesia, Tanai Ligaro, Dinia Mave Sadengiaware. Minimi de Sombidena, Nasim Chetuaga, Dudabong Minitama, Nitan Zia, Apainza, Donkan Gere, Dudabong Miniga, a good Domala, Juahom Pilame, Niama, Apainza Bee, Lu Sujaware. Minimiga, Tugu, Buzo, Durigu, Saipu Dinani, Trekong, Anayoa, Kion, Sasha de Lu, Luriga, Yonji Javare. Now set to a segment Zazia, Kugu, Yonji Mu, Johnny, Shivadi. Dinere Joma, to the Pier, Minimigu, Munangere, Kuji Mu Jaga, Juadu Yadariha, Domela, Minimi Changu, Lelosbe, Mabiosu, Yejawa. Minimigu, a Mabumi, Dokayo de Lu, Yonji Shijaware. Genonine, Minimigu, Munangere, Kuji Mu Yagu, Dwajimime, a Chimialu, Madonna Gao. Diniama Shion to Dina Tanaga, Dufo Lila Muri, Songa Tare do Tiavare. Domela Menemiha, Tune Dudabong Menine, Queguayaraha, Gonjo Kondai de Sakari Jonglu, Jonji Redre, Arilu Biorarigu, Loma Montiare. Longere Nettia Jologa, Domela Shuahoma, Nitanjare, Luduha, Arilu, Yosu Gejare, Pipia de Jong, Deyalong, Kancho Piasigabi, Shuatin Niago, Pionshu Gejaware, Lu, Didagania, Sugejaware. Degero, Domela Minimia Yaswinga, Tamai Chelene Chimesoyen, Lessing and Pomian Tanai and Ineta, Jonji Mu, Swellanda Chipare. Bagan Yaswinguron, Totan Tatan Ninjare Suro, Bagan Tesore, Tikitia Tamangale, Pomian Tanari Nepina Nivare. Domela Minimia Salangale, a Mumu Pomo, Guele Nivare. Donsa Konamin Nesima, Domela Nesura Shivare. Domela Nego, Winibri Dayaza Nessien, Miauri Mini Usaya Nessien, Mandali Mudi Nandi Saran. Mahagida Midani Ruma Tuyaware. Nyamaru Sense Puzo Patakejabi, Mahagiri ne, Mountain de Namange, Shinemi ne, Maneli and Migi Chidelu, Pobiajaware. Donsa Konamin Nasima Bawane, Domela Nene, Moza Shion Nemidega, Domela Minimiru Yaswinga, Quebianivare. Dido Domela Nadamiga, Donsa Konamin Nasima Mabawane, Dija Nadapata Chidelu, Suama Chibare. Nessin Nedan Wazu Layo Deca, Taikitia, Muhong Dringa, Mosa Jua Usune, Motor Jua Usuga, Juadure Subi, Juazen Light, Domela Minimi Adre, Puzo Wai Pulo Jaware. Labi Nima Dangimaro, Puzo Wai Luli Shibi, Minimi Adre, Boa Domu, Olding Abiodi, Momuzone, Puzo Jare, Lutiaware. Nagogu Mutali, Tonganese, Shion Didama, Juya Net Usuri Le Shijabi, Juya Net Denile, Domela Minimi Adre, the Kema Puesubi, Tedin de Jaware. Degero, Nagugu Muga, Tira Warane, Ninumu Mushiwao. Nagugu Mugu, Janonine, Amaviluo. Divuga, Bududan in a Densayajan Chibare. Misuruan in a Tikediasure, Pumu Hong, Jokayen, Kabajin Jimu, Muine Sinwe, Moza Juaniga, Shion Pony Jone, Minimilie, Latejigan, Domela Minimilie, Winyan Gayoni Lu, Yusa Yonji Jare, Nakum Pimanugu, Toyo Lila Namajong, Bududan in a Densayaware. Domela Minimiline Batabi, Lujiminuya, and Mindabora Lirigule, Gomema, Machapiga Jawa. Genoa, Lujiminuya, Machak Lirigu, the Kujensigasa, the Lidisa Pashu Baby, a car alioso, Danja Bili Shivare. Divu Ligaro, Laubabe. Not every Urima, Taman Sondri Jama.